န္ဒိယနိုင်ငံမှာလူနည်းစုသာရှိတဲ့ကျွဲနွားအယောင်းဝယ်ပြုလုပ်သူတွေကိုအုပ်စုလိုက်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တာတွေနဲ့ပတ်သက်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ဆန့်ကျင်ဆန္ဒပြနေကြပါတယ်။အသက်သေဆုံးတဲ့အထိအုပ်စုလိုက်ရိုင်းနှက်မှုတွေဒါဇင်နဲ့ချီပြီးဖြစ်ပွားနေတာကြောင့်အိန္ဒိယတရားရုံးချုပ်ကိုအကြမ်းဖက်တိုက်ခိုက်မှုတွေအပေါ်အရေးပေါ်တားဆီးဖို့တောင်းဆိုထားပါတယ်။ရိုင်းနှက်ခံရသူတွေကတော့ကျွဲနွားတက်ဖြတ်သူတွေနဲ့ကလေးပြန်မေးဆွဲခိုင်းကသူတွေလို့ဆွဆွဲခံရပြီးဒေါသထွက်နေတဲ့လူအုပ်ကြီးကတေးတဲ့အထိရိုက်နှက်ခဲ့တာဖြစ်ပါတယ်။ဟာရနာပြည်နယ်ကခိုကွန်ရွာမှာကျွဲနွားအယောင်းဝယ်ပြုလုပ်တယ်လို့တန်မြတ်ရှိတဲ့မွတ်စလင်ဘာသာဝင်တဦးကိုလူအုပ်ကြီးကတေးတဲ့အထိရိုက်နှက်ခဲ့ကြပါတယ်။ဟိန္ဒူလူမျိုးအများစုနေထိုင်တဲ့အိန္ဒိယမှာနွားတွေကိုအထွတ်မြတ်ထားပြီးနိုင်ငံရဲ့အဝမ်းမှာနွားတက်ဖြတ်မှုကိုတားမြစ်ထားသလိုအမေသာစားသုံးမှုကိုလည်းတားမြစ်ထားတာဖြစ်ပါတယ်။ရာဂျစ္စတန်ပြည်နယ်အေဝါခရိုင်မှာရက်ဘာခန်းနဲ့တငယ်ချင်းဖြစ်သူအစ္စလာမ်တို့ကိုဒေါသထွက်နေတဲ့လူအုပ်ကြီးကတောထဲမှာတောက်ကြနေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နီးနားမှာရှိတဲ့ဟာရနာပြည်နယ်ကနေသူတို့ရွာကိုနွားနှက်ကောင်ကိုခေါ်ဆောင်လာတဲ့လမ်းမှာလူအုပ်ကြီးကနှောက်ယှက်ပြီးသူတို့နှစ်ဦးကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်။လူအုပ်ကြီးရဲ့ရိုက်နှက်မှုကနေအစ္စလာမ်ဟာလွတ်မြောက်ခဲ့ပြီးရက်ဘာခန်းကတော့ထိုးချိတ်ခံရပြီးဒုတ်တွေနဲ့ရိုက်နှက်ခံခဲ့ရပါတယ်။ဟာတိုကိုပေရိုကိုတင်းတင်းဂျေဂါစေတိုဒ်ဒီယာဂါဒန်တိုဒ်ဒီ။ उसकी एक भी हड्डी सही नहीं बची ။ရဲတပ်ဖွဲ့ဟာခန်းကိုရဲစခန်းမှာနိုင်ရီပိုင်းလောက်ထိမ့်သိမ်းထားခဲ့ပြီးနောက်အနီးနားမှာရှိတဲ့ဆေးရုံကိုပို့ဆောင်ပြေးခဲ့ချိန်မှာတော့သူဟာအသက်မရှိတော့ဘူးလို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ခန်းရဲ့မိသားစုတွေကတိုက်ခိုက်သူတွေကိုဖော်ထုတ်ပြီးတရားမျှတမှုရရှိဖို့အတွက်မျှော်လင့်တယ်လို့ပြောကြားခဲ့ပါတယ်။ဒီတိုက်ခိုက်မှုကိုတရားဝင်စုံစမ်းစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်ပြီးတိုက်ခိုက်သူ၃ဦးကိုဖမ်းဆီးထားသလိုရဲတပ်ဖွဲ့ဝင်တဦးကိုလည်းတာဝန်ကနေရပ်ဆိုင်းခဲ့ပါတယ်။အဲ့ဒီခရိုင်မှာပြီးခဲ့တဲ့နှစ်ကအခုဖြစ်ရတဲ့စင်တူတဲ့တိုက်ခိုက်မှုတစ်ခုကြောင့်နွားတွေကိုတတ်ဖြတ်ဖို့အတွက်ခေါ်ဆောင်လာတယ်လို့ဆွဆွဲခံခဲ့ရတဲ့မွတ်စလင်အမျိုးသားတဦးသေဆုံးခဲ့ရပါတယ်။အိန္ဒိယနိုင်ငံလူဦးရေမှာ14ရာခိုင်နှုန်းသာရှိတဲ့မွတ်စလင်တွေကိုအဓိကပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်ပါတယ်။ सामने कहते कुछ हैं बाद में पर्दे के पीछे उनकी कड़ी थोप पड़ते हैं हमें तो ऐसा महसूस होता है နွားတွေကိုကာကွယ်စောင့်ရှောက်သူတွေလို့ခေါ်တဲ့ဟိန္ဒူအစွန်းရောက်အုပ်စုတွေရဲ့တိုက်ခိုက်မှုကြောင့်လူပေါင်းဒါဇင်နဲ့ချီပြီးသေဆုံးတာထိခိုက်ဒဏ်ရာတွေရရှိခဲ့ကြပါတယ်။အဲ့ဒီအုပ်စုတွေဟာအိန္ဒိယဝန်ကြီးချုပ်နရိန္ဒရာမိုဒီရဲ့ဘာရာတီးယဂျနတာပါတီ BJP နဲ့ပတ်သက်ဆက်နွယ်နေပါတယ်။မိုဒီဟာအုပ်စုလိုက်တပ်ဖြတ်တိုက်ခိုက်မှုတွေကိုပြစ်တင်ရှုတ်ချခဲ့ပြီးလူသားချင်းစာနာမှုတန်ဖိုးတွေနဲ့ဆန့်ကျင်နေတယ်လို့အိန္ဒိယလွှတ်တော်အစည်းအဝေးမှာတနင်္လာနေ့ကပြောကြားခဲ့ပါတယ်။ဒီတိုက်ခိုက်မှုတွေကိုတင်းတင်းကြပ်ကြပ်အေးအေးယူဆောင်ရွက်သွားဖို့အိန္ဒိယပြည်နယ်အစိုးရကိုမှာကြားခဲ့တယ်လို့မိုဒီကပြောကြားခဲ့ပါတယ်။မိုဒီအပါအဝင်အိန္ဒိယအစိုးရဟာဒီတိုက်ခိုက်မှုတွေကိုပြင်းပြင်းထန်ထန်ရှုတ်ချသွားဖို့နှေးကွေးနေပြီးရဲတပ်ဖွဲ့တွေဟာအပြစ်ကျူးလွန်သူတွေကိုအေးအေးယူဆောင်ရွက်သွားဖို့အတွက်အချိန်နဲ့တပြေးညီဆောင်ရွက်ခြင်းမရှိဘူးလို့လူခွင့်ရေးအဖွဲ့တွေနဲ့မွတ်စလင်တွေကပြောကြားခဲ့ပါတယ်။အိန္ဒိယနိုင်ငံအနှံ့အပြားမှာအုပ်စုလိုက်အကြမ်းဖက်တိုက်ခိုက်မှုတွေကိုစတင်တဲ့ဆန္ဒပြပွဲတွေကိုပြုလုပ်ခဲ့ကြပါတယ်။ Send a message out habit forwarded from person to person and you never know when it began.